အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Next Level Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီမှာတော့ Premier League ပွဲစဉ်ရှိရဲ့ပွဲပေါင်းများစွာတဲ့မှာပရိသတ်တွေကိုအကောင်းဆုံးဖျော်ဖြေမှုတွေပေးနိုင်မဲ့ပွဲစဉ်၃ခုကို၃တက်၄ပြုလုပ်ပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ Next Level Sport Channel လေးအားဆိုရင်ဘလုံးဘွားနဲ့ပတ်သက်တဲ့အကြောင်းအရာတွေပွဲကြို၃တက်ချက်တွေပွဲပြီး၃တက်ချက်တွေကိုမြဲတင်ဆက်ပေးနေမှာဖြစ်လို့ Channel လေးကိုအားရ Subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုနှိပ်ခဲ့ပေးပါအောင်ခင်ဗျာဒါဆိုဗီဒီယိုလေးကိုစလိုက်ကြရအောင်စပါနဲ့ဝက်ဆန်ဒီနေ့မှာပရီးမီးယားလိပွဲစဉ်ရှိရဲ့အစောဆုံးပွဲစဉ်အဖြစ်စပါနဲ့ဝက်ဆန်တို့ကချင်းပြိုင်ကစားသွားကြမှာပါစပါတင်ကဒီအာဒီအင်ကွင်းပွဲစဉ်တွေမှာအာဆင်နယ်တစ်သင်းတည်းကိုပဲ 0-1 နဲ့ရှုံးထားပြီးအေဗာတန်ကို 4-0 ဘရက်ဖို့ကို 3-1 အော်ရာဘတ်ကို 3-0 နဲ့ဂိုးပြတ်နိုင်ပွဲတွေပေါ်ဆောင်ထားနိုင်ပါတယ်ဝက်ဆန်တင်ကတော့ဒီအာဒီအဝေးကွင်းပွဲတွေမှာခရစ်စတယ်ပယ်လစ်တစ်သင်းကိုပဲအနိုင်ရထားပြီးဂူဟန်ကို 1-1 မန်စီးတီးကို 5-1 ဘရက်ဖို့ကို 1-1 ဆိုတဲ့ရလဒ်တွေဖတ်ပေါ်ထားပြီးဒုံကန်နေရပါသေးတယ်ဒီတိုက်တွေးဆမှုတွေအရဒီနှစ်သင်းရဲ့တွေးဆမှုတိုင်းမှာအကျိအနယ်ရှင်ပြိုင်လေးရှိပါတယ်ဆောင်းဟောင်းမင်းဂျာလီဆန်တို့တန်ဟာရနေကြပေမဲ့သင်ကိုမခန်းချောက်သွားတဲ့စပါတို့အင်ကွင်းအရှိန်ဝါနဲ့အကောင်းဆုံးကြိုးစားလာမှာဖြစ်သလိုအဲ့တဲ့ဝက်ဆန်တို့ကလည်းလူစုံတက်ဆုံနဲ့အပြင်းထန်ဆုံးတုံ့ပြန်လာမှာဖြစ်တာကြောင့်နှစ်ဖက်သွင်းကိုယ်တွေအပြန်အလှန်မြင်တွေ့ရမယ်။နိုင်ငံဆိုင်ဆိုင်ပွဲကောင်းတစ်ပွဲဖြစ်လာအောင်ပါပါ။ Man United နဲ့ Brentford ဒီရသည် Man United အသင်းရဲ့ခြေစွမ်းကအားလုံးသိကြတဲ့အတိုင်းတော်တော်လေးနှုံချနေတာပါ။ Premier League အင်ကွင်းပွဲစဉ်တွေမှာဆိုရင်လေ Fulham တစ်သင်းတည်းကိုပဲကတ်နိုင်ထားတာကြောင့်ဒီပွဲမှာလည်းဘယ်ကူအောင်မှာတော့မဟုတ်ပါဘူး။နှစ်သင်းလုံးကနေရာဆုံးဒဏ်ရာပြဿနာတွေများနေတာမို့ရှိရလေးနဲ့လှောက်အောင်စီမီရင်ဆိုင်ကြရမှာပါ။ Brentford အသင်းကလည်းဒီရသည် Premier League အဝေးကွင်းပွဲတွေမှာနိုင်ပွဲမရသေးသလိုဂိုးရဖို့လည်းရုန်းကန်နေရပါသေးတယ်။မယူတင်ဒီပြတဟက်အနေနဲ့လည်းဒီပြရာဒူကနေဖက်ရှားမခံခြင်းမှုဆိုရင်ဒီပွဲမှာရလက်ကောင်ဖို့ဖောင်ဖြတ်တိုက်ရမှာဖြစ်ပါတယ်ထိတိုက်တွေးဆမှုတွေမှာတော့မယူတင်ကအသာစီးရထားပြီးဒီအိမ်ဝင်းပွဲစဉ်မှာနိုင်ပွဲရယူဖို့အားကုန်ထုတ်တုံးလာမှာပါဖောင်ဖြတ်တိုက်ရမယ့်အင်ရှင်တော့ရောကန်ရနိုင်ပေမဲ့အဝေးကွင်းညလာတဲ့အဲ့တဲ့ကြောင့်တက်ပြီးတော့အနိုင်ရရှိသွားနိုင်ပါတယ်ခင်ကြီးတို့ပြန်လာခြင်းတန်ပါပြီဘုံပေါင်းနဲ့အာဆင်နဲ့ဒီအာဒီမာလေးအာဆင်နယ်တို့ကပုံမှန်အတိုင်းအကောင်းဆုံးခြေစွမ်းအနေနဲ့အမြင့်ပြန်နေစေဖြစ်ပါတယ်။အသင်းကလူစည်းရင်းမှာဒဏ်ရာပြဿနာတွေရှိနေပေမဲ့လည်းဒီစနစ်စီဟာအာတီတာရဲ့လက်အောက်မှာလုံးဝကိုတောက်ပါနေတာကအသာချက်တစ်ခုလို့ပြနေတာပါ။ဘုံမောက်အသင်းကအင်ကွဲဆိုပေမဲ့လည်းအာဆင်နယ်အသင်းစီကအမှတ်ခွဲယူနိုင်ဖို့အာယုံဆိုင်ကဖြန့်စစ်ပေးပြီးပြင်ဆင်လာမှာပါ။ဒါပေမဲ့ခုခုယူဆရမှာကဘုံမောက်ကအင်ကွဲဆိုရင်အသင်းကြီးတွေကိုဒုက္ခပေးတတ်တဲ့အကျဉ်းရှိပါတယ်။အာဆင်နယ်အသင်းကလည်းဝေခွင်းဆိုရင်ဝေရဖို့နည်းနည်းရုန်းကန်ရလိမ့်ရှိတာပါ။ဒီပွဲပြီးရင်ကြရမှာအာဆင်နယ်တို့ကချန်ပီယံလိဂ်ကစားရအောင်မှာမို့လို့နိုင်ငံရကစားသမားတွေမရှိအောင်တတိထားရအောင်ပါပါထိတိုက်တွေးဆမှုပိုင်းရောခြေစွမ်းပိုင်းမှာအပြတ်သက်တာတဲ့အဲ့ဒီအာဆင်နယ်တို့အနိုင်ရရှိသွားနိုင်ပေမဲ့လည်းတွင်းကိုတော့မများနိုင်တော့ပါဘူးစုံလေးကြည့်ရှုပေးခဲ့တဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ရှိပါရစေခင်ဗျာ